နိုင်ငံတော်၏ငြိမ်းချမ်းရေးဆွေးနွေးရေးအဖွဲ့နှင့်ရှူဝပ်အက်စပီအန်ဒီအေအေအက်စပီပီတို့ဆွေးနွေးတဲ့သတင်းဖြစ်ပါတယ်။နိုင်ငံတော်၏ငြိမ်းချမ်းရေးဆွေးနွေးရေးအဖွဲ့နှင့်ဝပီသွေးစီညီညွတ်ရေးပါတီရှူဝပ်အက်စပီဒုတိယဥက္ကဋ္ဌအမျိုးသားဒီမိုကရက်တစ်မဟာမိတ်အဖွဲ့အန်ဒီအေအေဒုတိယဥက္ကဋ္ဌရှမ်းပြည်ဒုတိယရေးပါတီအက်စပီပီဒုတိယဥက္ကဋ္ဌနှင့်ဦးဆောင်သောငြိမ
ဒီနေ့ကျွန်တော်တို့ကြားပေးမှာကျမကြောင့်တရားပါတယ်တွဲဆောင်ဆွေးနွေးပွဲတွင်ငြိမ်းချမ်းရေးဆွေးနွေးရေးအဖွဲ့ခေါင်းဆောင်ဒုတိယဗိုလ်ချုပ်ကြီးရှာပြင်းနှင့်တရားဥလာကြားတဲ့တိုင်းဒေသနဲ့နိုင်ငံအဖွဲ့များကိုစားဝါပီသွေးစီညီညွတ်ရေးပါတီ ဒါယန်ဒါလနဲ့ကိုင်ကောင်ဆောင်များပါဝင်တရားဥနိုင်မှုအခြေအနေဖွဲ့စည်းပုံအခြေခံဥပဒေ2019ခုအလေးအနက်ထားပြီးစူပေါင်းရေးဆွဲကြရရင်အမျိုးသားညီလာခံကျင်းပါပြီးအသိပညာရှင်အတတ်ပညာရှင် နိုင်ငံရေးသမားများတိုင်းဒေသနဲ့နိုင်ငံကောင်ဆောင်များပါဝင်တရားဥနိုင်မှုအခြေအနေဖွဲ့စည်းပုံအခြေခံဥပဒေ2019ခုအလေးအနက်ထားပြီးစူပေါင်းရေးဆွဲကြရရင်အမျိုးသားညီလာခံကျင်းပါပြီးအသိပညာရှင်အတတ်ပညာရှင် နိုင်ငံရေးသမားများတိုင်းဒေသနဲ့နိုင်ငံကောင်ဆောင်များပါဝင်တရားဥနိုင်မှုအခြေအနေဖွဲ့စည်းပုံအခြေခံဥပဒေ2019ခုအလေးအနက်ထားပြီးစူပေါင်းရေးဆွဲကြရရင်အမျိုးသားညီလာခံကျင်းပါပြီးအသိပညာရှင်အတတ်ပညာရှင်